because if you haven't lost, you're not gonna change much, and why would you? Ooh, I agree. If it ain't broke, don't fix it. Yeah. And for Yangon Galacticos, that's been, I think, their core Trust identity it, throughout ma. MSL Kumbaga, Myanmar. Pro Entire Esports season, in the regular season, Sierra, when we were seeing fighters up Atlas, to now. Master, And Van one of the doubts that I have for Yangon Galacticos is very similar to one that I had for TL. Is that Han is such a good utility jungle that we might be seeing more of the utility jungles instead of him. And I think now we're going back to that. The Freya's left open though, so Yangon Galacticos will just build from there. They pick up the Freya. It's a good flex pick. They've also already taken out one of the counters for the Phobias. Yeah. So now it's open anywhere. Now, သူက free ရလဲ they blink နေ go ပါ for the တော့ခါ straight အဲ့ up ကြောင့် counter Phobius ကိုဖမ်းထား against the တာ Freya. Do they pick free it ရ up? blink နေကို Let's see Phobius က if ကြောင့်ကောင်းတာ they လို့ do. ရတယ်လေအဲ့ကြောင့် Are they going to double down on the utilities? You still have the Nolan option for assassin if Since ever, but then yeah, what you happens if you can pick the jump Nolan lanes. early, you show it up, Bellery and then suddenly to Valorant, you're going through a very Boy, aggressive ma. Freya, you're up against topic တွေ utilities. ဖြစ်နေတော့ Bellery ကတော့ Things တစ် like ခါ a ခါ Kai ပါ might ဘူး still be များတယ် available, but a Valentina Call as an Bellery option for these two would be great. Call. And Pro 6နဲ့ကော continues now to အဲ့ actually ဆို look 6 at က the သူက draft of target Yangon aim and ပဲဆို taking တော့ away some free ရ comforts. ကိုလည်းသူက They've တ taken န်း away ကန်လို့ရ comforts from their own and mid. The mid laner for Yangon has only played 2 heroes this tournament. ကောနဲ့6နဲ့6ကန်ပဲကောက stand လည်းပါတယ်ထိုးလို့လည်းရတယ်သူရဲ့အဲ့ဒီရေခဲချောင်းနဲ့လေရေခဲချောင်းနဲ့ထိုးလို့ရတယ်အဲ့တော့ရင်အတွက်တော့နည်းနည်းလေးတော့ခတ်မယ်ပါဆိုတော့ stand လည်းပါတော့ Guinevere နဲ့ကျူရှင်ဆိုဒီဘက်ကအမာပစ်ဖို့နည်းနည်းခတ်သွားပြီကျူရှင်ကကြတော့ proc control အရန်ကောင်းတယ် Guinevere ကိုကြတော့ Guinevere တကယ်ကောင်းရင်လေဒီလားတော်ကိုဘယ်လိုပြောမလဲစိတ်ဒုက္ခပေးကွာ Atlas တို့ပါလို့လူမျိုးပဲကွာဒီမှာဂျားတွေကနေပေါ်လာပြီးဝုန်းတိုင်းလို့သွားတတ်တယ်ကွာကျူရှင်းပစ်ထားလဲဘာမှဖြစ်ဘူးတဲ့ဒီဘက်ကဘာစီယာပစ်တယ်တဲ့ဘာစီယာကထန်ချန်ကလာဒါပေမဲ့ကျူရှင်းလည်းမကြောက်ဘူးလေသူပစ်မှာပဲဒါတွေကတော့ဟိုလိုမျိုး professional player တွေဆိုခါကျတော့သူတွေကဘယ်လိုကောင်းတာလေနော်စင်ပြေးနာစဉ်းစားနေတဲ့ဒီဘက်ကစဉ်းစားနေဘယ်လိုထုတ်ရမလဲဆိုတော့ကဲ Pro Esports ဘာထုတ်မှတော့ဘန်လိုက်ပြီဟိုဘက်က Esmeralda ဒီဘက်က Medida Medida တကယ်တော့ကောင်းနေနော် Medida နဲ့အဲ့ Guinevere နဲ့တွဲမလား Medida နဲ့ Freya နဲ့တွဲမလားကောင်းနေ Free တော့ Medida ကဘန်လိုက်တယ်ကွာ Esmeralda ဘန်တဲ့အကြောင်းကြီးကလည်းသူတို့ကရှိပါတယ်ကောင်းနေယူရှင်လို့နေမှာသိလား Freya လည်းရှိပါတယ်အဲ့တော့ Medida သာယူလိုက်မှတော်လေးကိုကောင်းသွားမှာပေါ့ဘန်ဝိုင်းဆိုလဲcoach တွေကမြင်နေ coach cat god ကမြင်နေကြောင်နဖေးပီဘာလို့မအောင်ပီဒီဘက်ကပြင်မှာပဲမြန်မာဒီဘက်ကပြင်မှာပဲဘလင်းနဲ့စန်ချီနဲ့ကဟိုဆိုရာကိုပန်းသွားတယ်ဆိုရာတကယ်တော့ဘာမှဖန်စီမလို့ထင်တော့ပဲဒါပေမဲ့လည်းသူ propage ဆိုခါပြောတော့ပါမော်စကိုဒီဘက်ကကလောက်မော်စကိုနဲ့ကလောက်နဲ့ထိန်းကြမယ်ဆိုရင်ရီယာထင်ကတော့လေမော်စကိုကိုပို့ကြိုက်တယ်ဘာလို့ဆိုတော့မော်စကိုရဲ့ဘလင်းอ่ะကွာတော်တော်လေးမြန်တယ်ဆို split push တော့အရန်ကောင်းတော့ခါကျမော်စကိုတော့ပို့ပြခက်သဘောကျတဲ့အထက်မှာပါတယ်တည်မလားသူလှန်ကြီးနဲ့ပြလိုက်တဲ့အချိန်ကျရင်လေလောဘတ်တယ်လဲ join လို့ရရဲ့တက်တယ်ပတ်တယ်လဲ join လို့ရအကုန် join လို့ရရဲ့ကွာဒီလားကလောက်ထက်မော်စကိုပို့ပြီးတော့ခါကျတော့ပွဲတွေမှာဆိုရင်ရီယာပို့သဘောကျရဲ့ကွာဒါပေမဲ့လဲကလောက်ကလည်း damage လည်းထွက်တယ်သူလည်းပလင်းပါတယ်ဆိုပါဦးကမလာတခါမှမပေးသေး zero time pick ဒီလိုမျိုး tournament တွေမှာတခါမှမပေးရကမလာစနဲ့ဒါပေမဲ့ကမလာနဲ့သူကကျူရှင်းနဲ့တွဲရင်တော့အရန်မိုက်တယ်။ကျူရှင်းပြောက်လိုက်တဲ့အချိန်နဲ့ဆိုတန်းပြောခါကျပျောက်တယ်။ဒီ picking ကတော့ဟိုအရင်တလားလုံးကတော့ခဏမြင်နေ picking ပေါ့နော်။ Ria တို့ run ဆိုတဲ့အချိန်ကြတော့လေဟိုကမလာနဲ့ကျူရှင်းနဲ့အဲ့ဆိုဒီဘက်ကဘာထုတ်မလဲဆိုတော့ကမလာရဲ့ကျူရှင်းရဲ့အတွဲလုံးလေးကိုတကယ်တမ်းကမလာအကုန်လုံးနဲ့တွဲလို့ရတယ်ပေါ့နော်ကျူရှင်းနဲ့လည်းတွဲလို့ရတယ် Guinevere နဲ့လည်းတွဲလို့ရတယ်ကလောက်နဲ့လည်းတွဲလို့ရတယ်တော်တော်လေးကောင်းတဲ့
ထန်လို့ပြောလို့ရတယ်ဒါပေမဲ့ကမလာကိုပစ်တဲ့သူနေတယ်ဆိုတာလေ run မှာကတည်းကပါတီမှာစိတ်တယောက်နဲ့တယောက်ကလုံးဝတိနေတဲ့ပါတီဆိုတော့လေကမလာတကယ်ကိုကောင်းတဲ့ထက်ယူဂျုံနဂိုင်းကောင်းပါလေနဂိုင်းနဲ့နောက်ကကောင်းနေတာဒါပေမဲ့နဂါးကိုတော့တိတ်သဘောမကျဘူးpro အခုလောလောဆယ် drop pick ကိုကြည့်မယ်ဆိုရင်လေ YG ရဲ့ drop ကတကယ်ကိုသဘောကျပြီးတကယ်ကိုကောင်းတယ်လို့ခံစားရတယ်ဒီ pro ရဲ့ drop pick ထက်ဒါပေမဲ့လည်းပွဲကိုကြည့်အောင်ပေါ့နော်ကိုရီမြန်မာမလို့ဒီကအရင်နေသဘောကျတာလည်းဖြစ်နိုင်ပါတယ်ကဲပွဲစားပြီးကြည့်လိုက်ကြအောင် Ready for better. Okay, YG, semi-final. Esports find the solution. The final pick, Yu Zhang. We'll see how much of an impact it Come on, has as we semi-final, get this YG. set underway. It's going to be Naisu on the cast alongside Okay, Leo. Welcome back, yeah. And here we go. We waited Okay, a couple ako, days di on like leading into the Moscow knockouts, ale and Atlantic now it's ko, finally ate. here. This is the best part of the tournament, and we get to see what adjustments have been made for our team. Starting off with Yangon, Galacticos, and PRO Esports. Leo, welcome back. We missed you, man. We're jumping into this. 6ဘယ်လိုမှမရှိလာစေလာကြည့်ရကောင်းလာလဲဟိုဘက်ကိုကြည့်ပေးတယ်ကိုဒီဘက်ကကိုနေဗီယာကကလောင်းနေပြီးစားနေတယ် Neither side, I'd say, has clear mid prio because ကောင်း early နေ on, မြင်မရှိပြီးတော့ you think it's safe, and then သူ you ဘယ် say လိုတော့ကမ်းမလဲဆိုတော့မကန်သေးဘူးအခုလောလောဆယ်သူအဲ့ဒီ free You're just cursed. You know, that Walking curse of free blood, that စားချင်နေ ultimate ကြတယ် that Camilla နောက်ပေါ်လမ်းမှာ has လည်း is တ what တရရပဲတယောက်နဲ့ could တယော make က် this ပိုင်း so ဝင် deadly again. အောက်လမ်းမှာ Turning တော့ around what they have ပရို is ဘ this က်ကတော်တော်လေး composition. ကို When you look at the တွေး emblems ရော့ that သွား they're တယ် running, there is a မ good င်းတကားဆို potential တော့ for တွေး this ပြန် Yangon ပြပါပါ Galacticos ပရို to နဲ့ run. တော့ဘိုင်ဝမ်နေချနေပြီစန်ဂျီနဲ့ gold lane, you see that both are just jockeying for position. Sanji and ကဲကဲ Tozen 6ဘိုင် looking လောက် for ပြ that တယ်6 quick rotation out, quick duel. အပေါ်မှာရရလားအပေါ်မှာရရလားဘိုင်ဝမ်ကိုမော်စကိုနဲ့မော်စကိုက This is Purify such နေ an ဗျာ odd thing too. And I know the ကလောက်လည်း panel purify shared နဲ့ the ပဲသူ sentiments. 6ကမှကြောက်တာ Same ရ people ယ် on နှ par. ကားဝင်လုံးမှာကြောက်တာရယ်အောက်မှာ battery ဖြစ်နေပြီ free ရကိုဝင်လုံးတယ် against two, you were saying. Okay. To go back to where the meta was, Oh, just a little let's bit ago, hit. maybe that Let's is hit. the solution. Just ban out those assassin junglers that have been being picked up so Oh, much oh, throughout we the course of know, MSC. we You know, know. the Ling, the Harara, စိတ် the ကောင်းမရှိ Bang တော့ now. သူတို့ကြည့် And I'm wondering if that'll be the case, just because Oh, again, my this is the nature of the best Basia. of 5. You've got Basia, some follow my variations Basia. you can go through, especially game 1 and game 2, depending how the series အ goes. ပေါ်မှာဘိုင်ဝမ်ထိန်ရောက်စက် So ကြီး what ဘ you က်က can တာ expect is a little bit of a slower paced game. တောင်းနေစက်ကြီးဘ Because က်က of the တာ nature of the junglers that are in play here, you know, the fact that it's Guinevere. Oh, hold on. How? ဝင်နဗီယာရေးဝင်နဗီယာရော first blood first blood stand နေပြီးသွားတယ်ဟိုနှကား stand နဲ့အမတတိတ်ဝင်လို့ပြီးတတိတ်ဝင်လို့တဲ့ချိန်ကျ So this is just မော်စကိုနဲ့ကလောက်နဲ့ကတော့လာလို့မရတော့သူအချင်းချင်းပိတ်နေကြတယ်ဆိုတော့ဝင်နဗီယာပြန်ထွက်လာပြီးတော့မရတော့ဘူး for that petrify. Sorry on Felix. This is one of his Oh, best Guinevere, heroes, yeah. this Yu Zhang, that he's been able to go ahead and ကဲ showcase ကလောက်လုံးခါ throughout ပဲ so ကလောက် far. ကလောက်တော့ဒီအဲ့ဒီများသေးဘူးအဲ့ဒီများသေးတယ်တော့ Does not force ဝင် the ပြော issue. ခါကျတော့ They do get the spare purifier down and ဒါပေ Sanji မဲ့မ can ပေး buy ဘူးပေးလိုက်တယ် Purify, man. But Purify again, ပေးလိုက်ရ you တယ် don't want to let this Yu Zhang scale up an advantage. 6ကတော်တော်ကိုမြင်ပြီးတော်တော်ကိုလောက်ကောင်းတယ်လို့မှာပဲလောက်ပြီး6ဖြတ်တယ်ပြတ်သွားပြီ Gives the kill over to the jungler. Han finds his ဟန်ဝမ်ကြီးရပါတယ်သူ Coily will be able to secure the orange. အမသူ့ရဲ့ level ကဘာစီယာထက်နှိမ့်နေလို့ He ပဲ gets လို့ one back. That's fine. Even မော်စကိုနဲ့ကလောင်နဲ့ရှင်ချနေရအချိန်ကမလာလာကူရဲအဲ့လေမော်စကိုရေးမျိုးကကြတော့နောက်ပြန်ဆုံးသွားတဲ့အတိုင်းအလေးပဲအောက်ကို free ရပြန်သွားတယ် Gets where it needs to be, get that power spike on the trinity of items, but right now this is the အခု course. လောလောဆယ်ကတော့ဘက်တရီသိမဆိုင်ကြသေးအောင်ပါပီယာနဲ့ယူကြုံနေရလဲဘက်တရီမဆိုင်သေးဘူး6ကလည်းဘယ်သူကိုလောရမလဲစဉ်းစားနေတယ်အာရှာနဲ့ Have already undone the early Guinevere damageနဲ့ sort of fan ဖို့ beat ကြိုးစား down. နေ We're တယ် back to 50-50. This is neutral. And Guinevere it's a matter အုပ်တော့မယ် of how Guinevere အုပ် fast ပြီး Ying go can make it အုပ် to ပြီး that ရ goal ပြီ line ရ and 1k finds that soft little gore, the choke down on the Coily. 2-1 ရ Sons does not get ကိုလမ်းမ pressured. နေတာသူတော့လမ်းမနေတာ Turtle coming out. သူ6မမြင့်6ကလည်းသူ့ကိုကြည့်ပေးနေတဲ့ကိစ္စကို6ကမရှိတဲ့အချိန်လေးကိုတည်သွားတာဗျာ run စော်နေတဲ့အတိုင်းပဲနော် base တွေကခဏလေးပြစ်ထားလိုက် short သွားတယ်တို့ကတော့ Guinevere ကလာပြီးငကားယူလုံးမယ်ကြံစီရလာတာမဟုတ်လဲ free စားပြုတ်ခါကြတော့တက်တယ်သွားမှာလား
across the map, and that's why now, if you're pro esports, having this Naga on the hands of PME PP, you're easy to Tate be able to Pate go ahead and join land on that kick. Naga Tate Pate join on me Free le di free pi yin Tate Pate la lin me Cypress was picked up ဒီမှာအ first. ကုန်လုံးစုံနေကြပြီကိုနေဗီယာ Almost Rebel like he's စားတော့ able to get snaps. ဘာရှာဒီမှာ He's ရောက် a နေ big ပြီ threat with that Mr. Gush. Pro Esports not going to take this line down. အမလာတော့နာနေပြီအကုန်လုံးပဲ vision ပြထားတယ် play က vision ပြထားတယ်အမကိုနေဗီယာလာနေပြီဘယ်သူရတော့မလဲ pressured by Kaiser. Rebel ကိုအခုမှပြေးအပြေးတော့သွားစားရဗျာဘာရှာ Blake just pressuring the turtle. Okay, he wants to get his orange quick. လာပြီအလုံးကြီးလိန်လာပြတော့ပလင်းကနေကာပေးလိုက်တယ်ဘယ်သူရတော့မလို့ဘယ်သူရတော့မလို့ဘယ်သူရတော့မ stand ရတော့ဗျာ retreat go Down goes sorry, Felix. PPP follows through. Coily finds Han. Felix ကောင်းတယ်ဗျာအမလိုက်ပြီးခါကျတော့တမိတွေပေးတယ်အမနောက်ထပ်တစ်ကောင်ရမလားရတော့ပြီဗျာတကယ်တော့ကျူရှင်းကတော်တော်ကိုနှောက်တဲ့ကောင်ကျူရှင်းနဲ့အဲကင်မလာနဲ့ပေါင်းပြီးတော်တော်ကိုနှောက်တဲ့ကောင် The second turtle looking for Saw. ကိုကအခုဒီပွဲတော်တော်လုံးကွက်တွေပြောင်းနေတဲ့ကိုက Man, talk about a switch. Yangon and Galacticos. 6ပြန်ထွက်လာပြီပြန်ထွက်လာတဲ့အချိန်မှာမင်းလင်းကိုတော့ကားတယ် Takes some kills. မင်းလေးကိုတော့ကားတယ်ဆိုမှလို့ဖရီရဲ့ဝင်ချိုးတဲ့အချိန်ကျတော့6ပြန်လုံးခံရတော့မယ်နောက်ကနေမျိုးမှာကျူရှင်းကလည်းမြောက်ပေးနေတယ်ကောင်းသွားပြီကျူရှင်းအမကျူရှင်းကခံပေးမလိုက်မယ်ဘာဖြစ်လို့ဆိုဖရီရဲ့တည်သွားမှဆိုတော့ Kaiser will အမလိန်ကချိန်တော့ပြီကလောက်ကအောက်လမ်းမှာအပေါ်မှာဟိုကင်မလာနဲ့ဖရီယာနဲ့သွားလိုက်မယ် the Sky Piercer. replay လေးပြန်ကြည့်လိုက်ရအောင်အမဘာရှာကြီးဘယ်လိုချောသွားလဲဆိုတော့ခါကျဘာရှာကြီးကအမဒီဘက်ကိုလာတယ်ပေါက်မလို့လောက်တယ်အဲ့ချိန်မှာသူ stand တဲ့အချိန်မှာ that is there for Yangon. retreat ကမရတော့ဘူးသူကကိုရီဝိုင်ဂျီကလုံးဝ retreat ကဟန်ကောင်းနေတာအမ A double kill helps Sanji scale up even more at this point. So Had they thought it is was something that's going to be difficult, especially for a မလို့ show. ရ You can take a look အ at တေ the ဝါ action ဆိုပေမဲ့လို့သူက We'll see exactly who has retreat ကိုရအောင်ပေါက်ပေးသွား Okay, so it's တန်တယ်ဟီယိုကေလည်းရတယ် retreat တက်တယ်လည်းရတယ်အဲ့ဒါကိုကတော်တော်တာသွားပြီကိုက They Two decide K to be lang conservative and say, nope, we're going to spread the goods. ဒီကေဖြစ်သွားဒီကေ maybe it's the Ako, case kalaw where we na see yung Kaiser kamala pick up niya. later, Ta- as we've tawa seen yung with gudong Jushin sa niya. before. Eventually, Chow maybe vision second, piya, eh. third item. He's already got the glowing wall. ဘာရှာလာဘူးလုံနေရဘာရှာနဲ့ကောင်းနေလာဘူးလုံနေရ Just gonna go with the clock. တာဝါ That's လေး the မြင် next ချူလိုက် item လို့ရ soon. တော့ But again, ရ this လောက် is- ရ these လောက် variations of the build, especially for the Jushin, has changed. ကိုကဒီပွဲမှာအလုံးလုံးစဲလုံးကွက်ပြောက်နေရနော် So pro right now, esports Pro Esports. အေးဝိုင်းလို့အမကမကျူရှင် Goes in, light stealing away from the 6 small ပြောက်ကြီးနဲ့ wave. 6 ပြောက်ကြီး Which နဲ့ means that he hasn't invested in မ that just သေး yet. ပါ Just ဘူးခင်ဗျာဘာဖြစ်လို့ဆိုတော့ purify နေရှိလို့ purify ယူခဲ့တယ်ကွာ He's not gonna have that for this မ turtle. သေးဘူးရေကူးတက်တယ်ကွာလောက် The သွားတာ ultimate. အမတက်တယ်အခုထပ်ပြီးပတ်တဲ့ဆိုင်နေ Try to capitalize on that. Maybe တက်တယ်တယောက်တစ်ကောင်ရထားတာဆိုတော့ဒီကောင်ကိုရတဲ့ကောင်ကတော့ wait for the rest of the team to get here. ကို PP ကိုတာ just အေး6ကန်နဲ့6ကန်သွားပြီအမကမလာလေဖိုးအိုင်ယာစတန်နေတာပြန်ရမလားဟီယိုကေပြန်ရမလားဖရီယာ6လို့ 2 for 1. 6လုံးကြောင်လို့ရှေ့ကောင်ပြက်ပြီတော့ Yang is on a warpath. ကိုကနောက်ကနေကိုနည်းနည်းလေး You know, when you're trying to disengage, get away. ကျူရှင်းတယ်ဆိုကိုကနည်းနည်းတိုင်ပတ်တယ် But ကျူ you ရှင်း can't တ get ယ် away from the fight, you know, and that's what happens with this. မော်စကိုလာမလားမလာပါဘူးသူကြိတ်ဖန်တာမော်စကိုကလည်းအရင်ကြီးလွတ်ထားလို့ရတဲ့ကောင်မျိုးမပါဘူးသူက No. ဟိုဖြစ် He တယ် has hit the စိတ်ကွာအရင်ပြစ်တာဖြည်းဖြည်းတယ် It's just, you know, the one time he pressed it, they still lost. That's true. Oh no, he's actually gonna be in trouble ဒီ now. တကယ်ကြီးကလန့်ပြောတယ်ဟိုကောင်ပွဲကအရင်ကြီးကောင်းနေပြီဟန်ကောင်းနေပြီဟိုကကျူရှင်းကလည်းမြောက်လိုက်တဲ့အချိန်ကျဝင်နေပြီးပေါ်တက်ရောက်ပြီးခါဝင်နေပြီးစတန်နဲ့တခါလေးရှော့သွားတယ် Another one. နောက်တစ်ကောင်6ရတယ် A snare set. ပွဲရတော့တာနေပြီဗျာပွဲရတော့တာနေ semi final တက်ရတော့မယ်တင်တယ် Trying to get away from the fight, you're trying to disengage. တကယ်ဆို happy ကညီမလေးအဲ့လိုနိုင်ဘလို့ပြောလို့ပြောမှမသိဘူးပြောတာ To the opposing team because ကမော်ရီယာတင်တော့ပြုတ်တောက်လိုက်ရနော် just having a heyday. Okay, tower. I mean, this is a composition that can just cut off all your angles. နဲ့အမဟို because ကမလာ you've got လာပြီ Fred, ကမလာလာပြီ There's, ကမလာနဲ့လုတ်ပေးနေ you ရ know, ပလင်းကတော်တော်ကောင်းနေလို့မှာ It's been kind of low key what he's been able to do with the Carmilla, but it's all part of the plan. It's a mobile box. Essentially what we've been စန်ကြီး missing နဲ့ညီ throughout နဲ့ဆိုတော့ခါကြောင့်တော့ကောင်းတယ်တိတ်မလုပ်ရဲဘူးခြားတဲ့ပလင်းက vision ကြည့်ပြီးနေသေး with the more, you know, ဟို immobile မှာမလိမ့်မှာဟိုဟာဖြစ်သွားပြီရှိပေါက်သွားပြီ has through Coach Mars and MGod is တတရားလဲထွက်တော့မယ်မလိမ့်မှာလည်းရှိပေါက်သွားပြီအောက်လန်းနဲ့အပေါ်လန်းပဲရှိပေါက်ဖို့ကြံတော့တယ်ဒါပေမဲ့ရှိကလည်း Circle.
အေးစေးပါတော့တစ်ခါရလိုက် You know, It's a tetrahedron. yeah, exactly. တော့တစ်ခါရလိုက်အေးစေးပဲ That seems to be working so well with a mobile lineup. ကဲ like လော this. လုံးကြ Now တော့ this မယ် team's လော coming လုံး up ကြတော့မယ် here. 3စက္က Pro န့် Esports has really ဘာ struggled ရှာကဟိုမှာရောက်နေပြီဟိုမှာရောက်နေပြီဘာရှာယူဘလို့လုံးမ We've seen မ it လင်း before, ရေ you know, စ the တန် little drive-bys, but trying to get this red Yeah, ball. Okay, he's not going to get thrown up in why? the air with that spatial migration. Right now, That- Yangon that- Galacticos has advantage BT around God this board. rewind. You've got a push down bot from Kozin. ဝင်လုံးတဲ့ free ဝင်လုံးတဲ့ free ဝင်လုံးတဲ့3ယောက်တယောက်အော်တယောက်ခွင့်မိရဗျာ level 4အာ free ရေးအမဝင်လုံးနေရှိသေးတယ် He's already here. ဟိုမှာကိုနေဗီယာတော့ယူပြီးတော့မကလောက်ဝင်ဖြတ်နေကလောက်ဝင်ဖြတ်နေ flick ရှိလို့ဝါ flick မရှိရင်အမကိုကြီးသေးပြီတပည့်ခေအရန်ကောင်းတော့မြန်မာတေးမှာရအရန်ကောင်း Galacticos ဒီတစ်ခေါက် champion တွေရတော့မှလားမသိပါဘူး Man, I can't believe that also Ying was just able to buy so much time on this မုံလေးဆိုင်နေကြည့်လိုက်အောင်အယောင်ကိုမုံဆောင်ကကြည့်ရမယ်အချိန်တွေရောက်သွားအရန်ကောင်းတယ် at bay. And then it was a great time to just ကဲကြည့်အောင်ဘာချာ1 2 2 again 1 Moscow ကြည့်ပါဦး0-2-0ကိုရီဘက်က4-0-3ဘယ်လိုလာရှင်မလို့ဟုတ်တယ်မလားလုံးဝအပြတ်သက် kind of popping off already, having this many kills, but you can already see it. The follow through off of the setup is what's လုံးဝအကွာကြီးနော်ကိုရီဘက်က Mage က2-0-11နော်ဝင်လို့ပြီးအာဟန်ရှော့ပါပါဗျာကိုကြီးလုံးတော့ဟိုမှာ Kozin. free ရိုက်တယ် free ရိုက်တယ်ဘာရှာယူရပြီ The damage reduction ain't enough. It's a 1-for-1. အပေါ်လန့်အောက်လန့်ကိုထားလိုက်အပေါ်လန့်ကိုလှုပ်တော့ချို့ငကားကြီးလာတယ် Back in form. အမတ်စမန်အသားရလေးခဏဖတ်တယ်ပြုတ်ခတ်ပြန်ဝင်မယ်အေး Survives but gets ပြဿနာကျူရှင်တော်ကောင်းတဲ့ Mage ပါကွာ last turret here. Kozin still up. မြောင်ညာနေတယ်မှာလိုက်ကြဖို့လုပ်တယ်ဒါပေမဲ့မမီပါဘူးဗျာအရှိမ3កောင်တော့ကားပါပေးတာပဲရမယ်တော့ဘူရီဘက်ကဆက်ကြည့်ရအတင်းရဲ့သက် another Valkyrie's descent. PPP. လောက်တယ် free ရိုက်ဝင်ခုန်တယ်တောက်ချွဲကမလာကြောင်ပါပြီကမလာရှော့သွားပြီကမလာ level 4တော့မရောက်ဗျာဒါပေမဲ့ကလောက်ရဲ့ဓာမင်းကလုံးဝကိတ်ထွက်နေတော့ Galacticos. An emphatic လုံးဝအေးစေးလေးပဲခိမ်းမကတော့အေးစေးလေးပဲ easy For Yangon နိုင်တော့ပါပြီဗျာခိမ်းမကတော့အေးစေးလေးလုံးဝကိုလေ reaching that 11-minute mark. တာရဆိုတာတာရတကယ်ချင်းစီတော့ပြောနေကြတယ်လုံးဝတာရ Very quickly in this one, it felt like Pro Esports. ဒါမျိုးဆိုတော့ semi final ပဲ semi final ပြင်ချက်ပြီးမှန်းပြီဗျာ To that mobile circle. ဒီလိုလောက်ကောင်းပြီးနေချက်ပြီးမှန်းပြီဗျာ 111 minutes. Exactly. ဒါတော့ခိမ်းမပြီးတော့ပြီခိမ်းမပြီးတော့အချိန်မှဒီဟို Pro Esports နဲ့ Cambodia နဲ့အမြန်မာနဲ့ပြိုင်တဲ့အချိန်တိုင်းနဲ့တင်ရပါတော့ semi final တော့မှဖြစ်ပါတယ်ဒီမှာ battery ဆိုင်တော့အများအလှလေးကြီးပဲ But it wasn't even just that. It was အ just ကုန် the ကောင်းကြတယ်ဗျာအကုန်ကောင်းကြတယ်လုံးဝကိုလေကွန်ဖို He was triple away. draft pin နဲ့ပေါ့ draft pin ကလုံးဝကောင်းတယ်အားကြောင့်မလို့ဒီဟာပြောပါတယ်အစားကလေးကို They took, but ကျင်းမြန်မာအချင်းချင်းတို့တည်ရတော့သူကပြောလားသူကပြော And this is အဲ့တိုက်ကင်မလာအဲ့ဒီ I guess Hello, they Charlie, for Carmella, what? you kind of wonder what did she do? Well, Tu share eso, share, now pero no, he's that draft role pick model up. to be able to go ahead and pull out some of these hero picks that Ay, are ano unique. yun, Lisa? And it's very unique to Yangon Galacticos because I know it's လုံးဝ mentioned too, he does play share a လုံးဝ role draft pick ကိုလေ marker, အကြိုက်ဆုံးကဒီ draft pick ကတော့ stand on တောင်းချောင်းထောင်တဲ့ draft pick so well. Again, ပြမာလဲမာတယ်သူက across the board, a lot of these ဓာမီကလည်းအများကြီးအကုန်လုံးဒီပါဓာမီပါတယ် well protected and team fighting centric they were. ကျုပ်ကလောက်ရထမ်းမျိုးအဲ့နေရာမှာအကြိုက်ဆုံးပဲအကုန်လုံးပြင်းနေကိုဒီကွာပြင်းနေကိုဒီကွာ7-0ဆိုနေတော့မှာမဟုတ်တာအဲ့ဒါကြောင့် Even with this အာ different ချာရွေးဗဇက်နဲ့အရှိချအာနှစ်ထက်ရှိမှမမိတော့ပဲ let's go ဝိုင်းကြီးဟုတ်တယ်နှစ်ခါပြန်ရိုက်လိုက်2-0နဲ့ Goes super Easy. early on and super convincingly. We talked about the undying, Long the one easy, but immovable yeah. object